ka kholi lithiasis no aro kholi soda bile ko pyo ra no lithiasis soda stone ko pyo ra aro di bile de ma stone ni phit de phit chin po no aro adi jaw kholi lithiasis ko pyo ne aro da gallbladder no gallbladder ye di asai pai ni ya sister ဟိုနဲ့ပေါ့နိတက်တော်ဒီနဲ့သူကဥပမာပြတာပေါ့နော်တက်တော်ဒီနဲ့တူတာကို gallbladder အဲ့တော့ထိတ်ဆုံးက cystic duct သူ့ရဲ့အောက်နာက infundibulum ပြီးရင် level နာရှိမယ် neck နော်ဒါကတော့ body ပြီးရင် fundus ပေါ့အဲ့တော့တို့တွေဒီမှာကြည့်လိုက်ရင်ဒါ anatomy ကိုခဏပြထားတယ်ပြထားတဲ့အခါမှာဒီမှာတစ်ချက်သိရမှာ bile ပေါ့နော်အဲ့တော့တို့တွေက bile ဆိုရင်ဘာတွေပါတယ်လဲဆိုတော့ABC နဲ့မှတ်တာပေါ့နော် A ကတော့ alkaline pH ဖြစ်နေပါတယ်ပေါ့ B ကတော့ဒီ bile တဲ့ပါ bile စစ်ပါပါတယ် C4 ပေါ့ C ကတော့ 4 လုံးပေါ့ calcium cholesterol conjugated bilirubin နဲ့ carbonate phosphate အဲ့တော့နောက်ထပ်ထပ်မှတ်မှာတော့ PSN နော် palmitate ရဲ့ stearate ရဲ့ mucin အဲ့တော့တို့ကောက်ကတော့ ABC PSN ABC4 PSN ဆိုပြီးမှတ်တာပေါ့နော်အဲ့တော့တို့ bile ထဲမှာဘာတွေပါလို့ပြောလိုက်တာလဲ bile ဒီ alkaline bile စစ်ပါတယ်ဒီ calcium cholesterol conjugated bilirubin carbonate phosphate palmitate stearate နဲ့ mucin ပေါ့အဲ့တော့ဒီမှာသတိထားမှာ bile ထဲမှာ carbonate တွေပါတယ် phosphate တွေပါတယ် palmitate တို့ stearate တို့ပါတယ်အဲ့ဒီကောင်တွေကဒါပေါင်းနိုင်စွမ်းရှိတယ်တစ်ခုခုနဲ့သူကသွားပြီးပေါင်းနိုင်စွမ်းရှိတယ်ဆိုတာကိုသိရမယ်နော်အဲ့တော့တို့ဒီဘက်က anatomy ကိုanatomy ကနောက်တစ်ပုံမှာပြမယ်နော်အဲ့တော့တို့ဒီမှာ liver ရှိမယ် liver နေပြီးတော့ထွက်လာတာကညာဘက်မှာဆိုရင်တော့ right hepatic duct ပေါ့နော်ဘယ်ဘက်မှာဆိုရင်တော့ left hepatic duct ပေါ့အဲ့တော့ hepatic duct နှစ်ခုပေါင်းပြီးတော့မှ common hepatic duct ဆိုပြီးဖြစ်တာပေါ့ common hepatic duct ကမှတို့တွေခုပြောနေတဲ့ gallbladder ထွက်တဲ့ cystic duct နဲ့ပေါင်းပြီးတော့ common bile duct ဆိုပြီးတော့ဖြစ်တယ် common bile duct ကမှသူက pancreatic duct နဲ့ပေါင်းပြီးတော့ second part of duodenum မှာလာပြီးတော့ပွင့်တယ်နော် ampullus of Vater ဆိုတဲ့နေရာမှာအဲ့ဒီနေရာ ampullus of Vater ဆိုပြီးတော့ပွင့်တယ်ဒါ anatomy လေးသိရမယ်ပြီးရင်တို့ liver ကိုဗာနဲ့တိစောက်ထားတယ် liver နော်အဲ့တော့ဒီ liver နေမှာတို့ကနေ right and left hepatic duct ထွက်တယ်ဆိုပြီးတော့ပြောတာဟုတ်အဲ့တော့ဒီ right and left hepatic duct ရဲ့ဒီပင်မနေရာကိုတို့ကသွားကြည့်မှာဆိုတော့သူက liver နေဘယ်နေရာနေစဖြစ်လာတယ်အဲ့တော့ liver ကိုတိစောက်ထားတာဟောတာနေနဲ့တိစောက်ထားတယ်နော်ဒါပါလို့ဆိုရင် hepatic lobule တစ်ခုလို့ခေါ်တယ်ဒီလို hepatic lobule ပေါင်းသိန်းနဲ့တန်းနဲ့ချီပြီးတော့တိစောက်ထားတာအဲ့တော့ hepatic lobule မှာဘာတွေပါလို့ဆိုရင်ခက်လေက central vein ပါတယ် central vein နဲ့ဝင်နေတာက sinusoid ဆိုတာဒီ vessel တစ်မျိုးပဲနော်အဲ့တော့ sinusoid ကနေဟိုဘက်ကိုဆက်သွားရင် portal triad ဆိုပြီးတော့ရှိတယ် portal triad မှာထုံးစံတိုင်း၃ခုပါတယ် hepatic artery portal vein bile duct ပေါ့နော်အဲ့တော့ artery နဲ့ vein နဲ့ဘယ်လိုခွဲမလဲဆိုရင် wall လေးကိုကြည့်လိုက်ဟောဒီမှာ artery ဆိုရင် wall ထူတယ် vein ဆိုရင် wall ပါတယ်နော် bile duct နောက်တစ်ခုက bile duct မှာဘယ်လိုလုပ်သိလို့ဆိုရင်သူက gland ပုံစံသူ့ကို line လုပ်ထားတဲ့ဒီ Kupayter cells တွေရှိတယ်အဲ့တော့တို့တွေဟောဒီအခုပြောနေတဲ့ portal triad ထဲက bile duct လေးတွေအများကြီးပေါင်းလိုက်တော့မှ right and left hepatic duct ဆိုဖြစ်တာအဲ့တော့ဒီ bile duct ထဲကို bile တွေဘယ်ကနေစွန့်ထုတ်လိုက်တယ်ဆိုရင် hepatocyte liver cell ကနေစွန့်ထုတ်လိုက်တယ် liver cell ကဘယ်ကနေတုံးဆိုရင်သူဆောနာ central vein နဲ့ဝင်တဲ့ sinusoid ရဲ့ဘေးနားလေးမှာဟောဒီပေါ့နော်ဘေးနားလေးမှာအတန်းလိုက်ကလေးနေတာဒါ hepatocyte တွေသူတို့ကနေမှညီငယ်ကို bile တွေထုတ်ပြလိုက်တယ်အဲ့ bile တွေကစီးဆင်းသွားပြီးတော့ space of tissue တွေကိုဝင်သွားပြီးတော့အဲ့ဒီကနေတစ်ဆင့် bile duct ထဲကိုဝင်တာ bile duct တွေအများကြီးပေါင်းလိုက်တော့ right and left common right and left hepatic duct အဲ့ဒီကနေမှ common hepatic duct သူကမှ cystic duct နဲ့ပေါင်းမယ် common bile duct က second part of duodenum မှာဝင်မယ်ဒါလေးသိရမယ်အဲ့တော့တို့တွေအခုသွားမှာ gallstone တတိယပြပြောရင် choli lithiasis choli ဆိုတာ bile lithiasis ဆိုတာဒီ bile ထဲမှာ stone ဖြစ်ခြင်းအဲ့တော့တို့အောက်မှာကြည့် 10-20% of that population is developed အဲ့တော့တော်တော်များများ developed country မှာဖြစ်တယ်နော်ဘာကြောင့်လို့ဆိုတော့ developed country ကတော့ချမ်းသာတော့စားနိုင်တောက်နိုင်တာပေါ့စားနိုင်တောက်နိုင်တော့အစီအစိတ်တွေစားနော်အစီစိတ်တွေစားတော့သူတို့က cholesterol တွေအများကြီးစားမယ် cholesterol တွေကနေ stone တွေဖြစ်တတ်တယ်
most gallstone 80ရာခိုင်နှုန်းအဲ့တော့သူတို့တွေဒီ gallbladder မှာ stone ဖြစ်ပြီးဟေ့ဆိုရင်100မှာ80လောက်က easy ပဲเนาะတခါလေသိတော့မသိ silent เนาะ80လောက်ကတိတ်မသိတာဘူးတဲ့တာမန်လူပဲနေနိုင်အဲ့တော့ gallstone 2မျိုးရှိတယ် cholesterol stone ရယ် pigment stone ရယ်အဲ့တော့ cholesterol stone ကြောင့်သူစပြောတယ် cholesterol stone ဆိုတဲ့ကလေးကဒါ gallbladder ထဲမှာ cholesterol တွေများလို့ဖြစ်တာအဲ့တော့ United States Western Europe ပါနေတော့တတိယနိုင်ငံတွေ uncommon developing တို့လို့ developing เนาะအရေးမဖွံ့ဖြိုးသေးတဲ့ငမွဲနိုင်ငံကတော့မစားနိုင်ဘူးပေါ့လေမစားနိုင်တော့ stone ဖြစ်တာ cholesterol stone ဖြစ်တာနေတာပေါ့နော် prevalence rates approach 75% in Native Americans or Pima Hopi Navajo နော်အဲ့ဒါဘာတွေတော့ဆိုတော့ဟိုတို့ American နိုင်ငံဥယျာဉ်တော့ဟာဒီ American ရေလို့ဖြစ်ခင်တော့အဲ့ဒီမှာနေခဲ့တာလူနီတွေပေါ့နော် Red Indian တွေလို့ခေါ်တယ်အဲ့ Red Indian တွေကို Native American တွေလို့ခေါ်တယ်ဒီဟာတွေပေါ့နော်အဲ့ဒါ Pima တို့နော် Hopi တို့ Navajo တို့နော်အဲ့တော့သူတို့တွေကအခုနောက်ပိုင်းမှာတဲ့ဒီလူတွေပေါ့ Red Indians တွေက cholesterol stone တွေဖြစ်တာများလာတယ်အဲ့တော့ဘာဖြစ်လို့လဲဘာဖြစ်လို့လို့ဆိုတော့တို့ကတော့ဒီလိုစဉ်းစားတယ်သူကအမေရိကန်တွေကသူတို့ကိုကျူးကျော်တာကျူးကျော်တာဖြစ်ခြင်းကြောင့်အမေရိကန်တွေကသူတို့ကသူတို့ Red Indian တွေရဲ့နယ်မြေကိုယူထားတာမလို့ Red Indian တွေကိုကျေးဇူးဆက်တဲ့အနေနဲ့နော်ဘာလို့တုံးဆိုတော့အခွန်တွေဆိုလဲလျှော့ပေးတယ်ပြီးတော့ဒီရပိုက်ခွင့်တွေဆိုလဲတခြား American တက်ဆိုင် Native American တွေကိုပေးတယ်အဲ့တော့ Native American တွေကသူကအမေရိကန်မှာနေပြီးတော့အရင်ကြီးလှုပ်ဆရာမလို့ပဲနဲ့သူကစားနိုင်တောက်နိုင်တော့ဒီ Red Indians တွေဆိုရင်များသောအားဖြင့်သူကဝါဖီ cholesterol stone တွေဖြစ်အဲ့ဒီလူတွေဖြစ်တာနော်တို့ဒီမှာပုံပြထားလို့ဒါဒီဟုတ်ပြီးတော့ Navajo ဆိုတာဒီလိုပုံစံပေါ့အမှန်တော့တကယ်အမေရိကန်မှာတွားကြည့်ဒီလိုမဟုတ်တော့နော်သူတို့လည်းဂျင်းပေါင်းပြီးနဲ့ sport share နဲ့ဖတ်တီးတွေဖြစ်နေပြီနော်အဲ့တော့ cholesterol stone တွေသူတို့မှာအဖြစ်များလာတယ်လို့အားကြောင့်လို့ရေးထားတယ်နော် prevalence rate ဆိုတာတွေးရှိနှုန်းများလာတယ် Native Americans တွေမှာ okay အဲ့တော့ cholesterol stone ဖြစ်စေတဲ့ risk factors များတယ် risk factor တွေကတော့ cholesterol stone နဲ့ပတ်သက်ရင်တို့တွေကတော့ဘာကြီးလို့ဒီနောက်ပိုင်းဆေးရောတော့ပြောနိုင်မယ် F လေးလုံးပေါ့ female fatty 40 fertile ပေါ့နော် female အမျိုးသမီးမှာပိုဖြစ်တယ်။ဘာကြောင့်လို့ဆိုတော့အမျိုးသမီးမှာ estrogen ကြောင့်လို့မှတ်ထား။အဲ့တော့ estrogen ဒီသူက haptocyte ပေါ်မှာဒီ lipoprotein receptors တွေပေါ်စေတယ်။ပေါ်တော့ဘာဖြစ်လဲ။ပေါ်တော့ haptocyte က lipoproteins တွေကိုသူ့ထဲကို cytoplasm နဲ့ကိုဆွဲယူနိုင်တယ်။အဲ့တော့ lipoprotein ဆိုတာဘာတွေတော့ဆိုတော့ LDL တို့ HDL တို့ VLDL တို့စသဖြင့်ပေါ့နော်အဲ့တော့ဒီ lipoprotein တွေကိုဆွဲယူမယ်ယူပြီးရင်သူက space of tissue တွေကို bile တွေကိုထုတ်ပါ haptocyte ကအဲ့တော့ estrogen များရင် liver cell ပေါ်မှာ lipoprotein receptor တွေပေါ်တယ်ပေါ်ရင်သူကဒီ lipoprotein တွေကိုဆွဲယူမယ်ဆွဲယူပြီးရင်အဲ့ထက်မှာ lipoprotein ထဲမှာပါတဲ့ cholesterol တွေကိုဘိုင်းတဲ့ကိုဆွတ်ထုတ်မှာဆိုတော့ cholesterol stone ဖြစ်ဖို့ chance များတယ် estrogen ဟုတ်ပြီနော်အားကြောင့်မလို့ female အမျိုးသမီးတွေမှာပို့ပြီးတော့ဖြစ်တယ်ဘာကြောင့်လဲဆိုရင် estrogen ထွက်လို့နော်ပြီးရင် female fatty ပေါ့ fatty ဆိုတာ obesity ဝါတဲ့လူတွေမှာ cholesterol stone ဖြစ်တယ်ဆိုတာဒါအထူးပြောစရာမလိုဘူးနော် female fatty 40အသက်40ပတ်ဝန်းကျင်နော်အသက်40ပတ်ဝန်းကျင်ဆိုရင်ဒါ estrogen ထွက်နှုန်းတွေများတယ်ပေါ့နောက်တစ်ခုကဒီ perimenopause ပေါ့ menopause ကန်ဒီအသက်45 46 menopause ကန်ဒီဆိုရင်လည်း estrogen အဲ့ဒီချိန်မှာမတည်ငြိမ်ဘူးဝုန်းတိုင်းနဲ့များတာမျိုးတွေဖြစ်တယ်အဲ့လိုမျိုးများတဲ့အခါမျိုးတွေမှာဒိုဆောနာပြောတယ်ဒီ liver cells ပေါ်မှာ lipoprotein receptors တွေပေါ်လာပြီးရင် lipoproteins တွေကိုယူတယ် cholesterol တွေကိုဘိုင်းတဲ့အများကြီးထုတ်တတ်တယ်အဲ့တော့ estrogen ကြောင့်လို့ F က female fatty 40 fertile ဆိုတာ pregnancy နော်သူကကလေးယူနိုင်တယ်လို့ပြောတာယူနိုင်တဲ့အချိန်အခါပေါ့ pregnancy အဲ့ဒီအချိန်မှာလည်းသူက estrogen like substance တွေနဲ့ estrogen ထွက်တာဖြစ်ခြင်းကြောင့်ဒီ estrogen ရဲ့ action ဖြစ်တဲ့ဆောနာတို့ပြောတယ် haptocyte ပေါ်မှာ lipoprotein receptor တွေထွက်စေတယ်နော်နောက်တစ်ခုဒီ estrogen ရဲ့ action နောက်တစ်ခုကဘာလို့ဆိုတော့သူကလေတို့ဒီဟာလေးနဲ့ပြတယ်နော် HMG co-reductase activity ကိုများစေတယ်ဗျာ HMG co-reductase activity များတော့ဘာဖြစ်လဲပေါ့ HMG co-reductase ဆိုတာသူက
rate limited enzymes တို့ခေါ်တယ် cholesterol စံနှုန်းစစ်လုပ်တဲ့နေရာမှာသူကအရေးပါတယ်အဓိကတော့ချက်နော်အဲ့တော့တို့ဒီမှာ acetylcholine ကို HMG ကို mevalonate isoprene စသဖြင့်နောက်ဆုံးမှာ cholesterol ဖြစ်သွားတယ်တွေ့လားအဲ့တော့ HMG ကို reductase အလုပ်လုပ်ရင် cholesterol များများဖြစ်တယ်အဲ့ဒါဆိုရင် estrogen ရဲ့ action ပြီးနှစ်ခုရှိတယ်ပြန်ပြောပါဆိုရင်နံပါတ်1 hepatocyte ပေါ်မှာ lipoprotein receptors တွေကိုပေါ်စေတယ်နံပါတ်2 HMG ကို reductase ရဲ့ activity ကိုများစေတယ်အဲ့တော့ဒါ cholesterol synthesis နော် HMG ကိုကကို reductase ကအားပေးတာကိုပြတာအဲ့ဒါတို့ second year မှာဒီ cholesterol synthesis ကိုအတူကောင်လေးမှတ်ခဲ့တယ်လေ all my inner skin left cholesterol ဆိုပြီးမှတ်ခဲ့တာဟုတ်တယ်မလား all A နော် my mevalonate inner skin ဆိုတော့ I isoprene ဆိုတာ isoprenoid နော် inner skin ဆိုတာ squalene နော် nanosterol cholesterol အဲ့တော့ဒီမှာတို့တစ်ချက်မှတ်ရအောင် cholesterol ကနေမှာ 7 alpha hydroxylase enzyme ရဲ့ activity နဲ့ cholesterol က bile acid ပြောင်းတယ်တွေ့လားနော်အဲ့တော့ cholesterol ကနေမှာ bile acid ပြောင်း bile acid မှာတော့ primary secondary တွေရှိတာပေါ့နော် primary က choline နဲ့ cholic acid နဲ့ phenoldiallyl acid နော် secondary ကတော့ lithocholic acid တို့ diallyl acid တို့စသဖြင့်အဲ့တော့တို့ရှေ့ကိုပြန်သွားရင်အသက်အရွယ်ပေါ်မူတည်ပြီးတော့ cholesterol stone ဖြစ်တယ်ဘယ်အခါမျိုးတွေမှာလို့ဆိုရင် perimenopausal age အဲ့လိုအသက်အရွယ်မျိုးတွေနောက်တစ်ခုအသက်ကြီးလေ cholesterol stone ဖြစ်လေဘယ်လိုလို့ဆိုရင်အသက်ကြီးလာရင်အာရုံကြောတွေကတိတ်မကောင်းတော့ nerve တွေကတိတ်မကောင်းရင်ဒီ gallbladder ကိုထိန်းထားတဲ့ nerve တွေအာရုံကြောတွေက weak ဖြစ်သွားတဲ့အတွက် gallbladder တိတ်မလှုပ်တော့အဲ့လိုတိတ်မလှုပ်တဲ့အခါမျိုးတွေမှာgallbladder ကြီးလှုပ်နေမှသူအနေမထိုင်ပါဘူး gallbladder မလှုပ်တော့ဘူးဆိုရင်အနေထိုင်ရင် cholesterol stone တွေဖြစ်တတ်တယ်အဲ့တော့အသက်အရွယ်နဲ့ပတ်သက်ရင်အသက်ကြီးရင်ဖြစ်တတ်တယ် perimenopausal တွေမှာဖြစ်တတ်တယ်40ပတ်ဝန်းကျင်မှာဖြစ်တတ်တယ်နော် sex ကတော့လို့ဆောလာပြောပြီးပြီ female မှာပိုဖြစ်တတ်တယ် estrogen နဲ့ share နော်နောက်တစ်ခုကတော့ environmental factors အဲ့ဒါဘာကိုပြောတာလဲဆိုရင်တို့ raw တွေကိုတစ်ချက်ကြည့်လိုက်နော် environmental factors ကအဲ့မှာပုံလေးနဲ့စာလေးပြထားတယ် estrogen exposure ကိုပြောတာပါပဲတဲ့ဥပမာဆိုရင် environmental factors ထဲမှာ ossipil oral contraceptive use သတိတားဆေးတွေနော်သတိတားဆေးတွေသုံးရင်သတိတားဆေးဆိုတာသတိတားဆေးတွေက estrogen တွေပါတဲ့ဟာတွေရှိတာပေါ့နော်အဲ့တော့ estrogen ပါတဲ့သတိတားဆေးသုံးရင်ဆောနာ action 2မျိုး estrogen ကပေးလိုက်တယ်lipoprotein receptor တွေကို hepatocyte ပေါ်မှာပေါ်စေတယ်ပြီးရင် cholesterol synthesis များအောင် HMG ကို reductase enzyme ကိုများစွာပေးတယ်နော်အဲ့တော့ environmental factors မှာ estrogen exposure ပါတယ် ossipil တို့နောက်တစ်ခု pregnancy အဲ့လိုမျိုးပဲမှတ်ထားပါနောက်တစ်ခုကတော့ acquired disorders ဆိုတာဘာတွေလဲဒါ Robin စာအုပ်ပေါ့နော်အဲ့တော့ acquired disorder တို့ဒီမှာညာလေးနဲ့ပြထားတဲ့အတိုင်း gallbladder stasis gallbladder ကြီးရတဲ့ stasis ဆိုတာအိုင်သွားတာကိုပြောတာမလှုပ်တော့ဘဲနဲ့ gallbladder ထဲမှာအရည်တွေအိုင်လာတာကို stasis လို့ခေါ်တယ်။ဘာကြောင့်ဖြစ်တာလဲဆိုရင် neurogen နဲ့အာရုံကြောတွေကြောင့်နောက်တစ်ခု hormone တွေကြောင့်အဲ့တော့အာရုံကြောတွေမကောင်းရင်စောနာတို့ပြောခဲ့တယ်အာရုံကြောတွေမကောင်းရင် gallbladder မလှုပ်တော့ gallbladder တိတ်မလှုပ်ဘူးဆိုရင် hypomotility လို့ခေါ်တာတိတ်မလှုပ်ဘူးဆိုရင် gallstone တွေ gallbladder တိတ်မလှုပ်ရင် gallbladder ထဲမှာအရည်တွေအိုင်တယ် gallstone ဖြစ်မယ်အဲ့တော့ဒါ nerve နဲ့ပတ်သက်တာနောက်တစ်ခုကတော့တို့အခုပြထားတဲ့ hormone နော် hormone တွေကြောင့်မလို့လေတဲ့ဒီ gallbladder ကြီးလှုပ်ရှားမှုနည်းရင် cholesterol stone တွေဖြစ်နိုင်တယ်အဲ့တော့ acquired disorders ကဒါကိုဆိုလိုတာ hereditary factors hereditary ဆိုတာဝေးရပါဒီမျိုးရိုးဆက်ခံလာတာအဖေအမေသူတို့စီကမကောင်းတဲ့ genes ကိုသားသမီးစီမှာပါလာတာအဲ့ဒါ hereditary factors congenital နဲ့မတူ congenital ကကျတော့အဖေအမေကိုမပြောဘူးမွေးကလေးကဒီကလေးလေးကမကောင်းတာတခုပါလာရင် congenital လို့သုံးတယ် hereditary ကကျတော့အဖေအမေစီကမကောင်းတဲ့ gene ကြောင့်လို့ကလေးမှလာပြီးတော့ဒီမွေးရပါယောဂတွေဖြစ်တာကို hereditary လို့သုံးတယ်အဲ့တော့တို့ဒီမှာကြည့် hereditary ဆိုရင်ဘယ်သူတွေပါလဲနော် hereditary ကတော့genes ဘယ် gene မကောင်းတာလို့ဆိုတော့တဲ့သူဒီမှာရေးထားတယ် hepatocyte မှာတဲ့တို့ဘိုင်းတွေကိုထုတ်ပြီးမယ် hepatocyte အဲ့ဒီ hepatocyte ပေါ်မှာတဲ့ transport protein လေးတခုရှိတယ်တဲ့အဲ့ဒီ transport protein ရဲ့နာမည်က ABC ဆိုတာ ATP binding cassette ABC transporter ပေါ့အဲ့ဒီ transporter လေးမကောင်းတာအဲ့ဒီ transporter လေးကိုထိန်းထားတဲ့ genes မကောင်းတာ
transporter လေးကိုထိထားတဲ့ဂျင်းဆရာနာမည်ဟောဒီမှာ ABCG8 ဂျင်းအဲ့ဂျင်းမကောင်းတဲ့အတွက်ဘာဖြစ်တော့ဆိုတော့သူက lipid တွေအများကြီးထုတ်တယ် hepatocyte ကထုတ်တော့ lipid တွေက bile ကိုပါသွားပြီးရင်အဲ့ဒီကနေတစ်စက် bile အသေးလေးတွေရောက်တယ် bile တွေက Sonado anatomy မှာပြခဲ့တယ်လို့ right and left hepatic duct ထဲကိုဝင်မယ်အဲ့ဒီကနေမှာ common hepatic duct ဖြစ်မယ်အဲ့ဒီကနေမှာ cystic duct gallbladder တွေကိုတွားပြီးတော့အဆီတွေများနေတယ်အဲ့တော့ဘာဖြစ်တာလဲဆိုရင် hepatocyte လေးပေါ်မှာရှိတဲ့ transporter တစ်ခုမကောင်းတာအဲ့ transporter ကိုထိထားတဲ့ genes မကောင်းတာ gene ရဲ့နာမည်က ABCG8 အဲ့တော့ hereditary ကိုတူတာလေအဲ့တော့ဒါတော့ cholesterol synthesis ကိုပြတာpathogenesis of cholesterol storm cholesterol storm ဖြစ်ပေါ်မှုယောဂနော်ဘယ်လိုဖြစ်တာလဲဆိုတော့တဲ့အလီလေးနဲ့ပြထားတဲ့အတိုင်း exceed the solubilizing capacity of bile supersaturation ဆိုတာတို့ပြေဝတာလွန်သွားတဲ့အခါတို့တွေ bile ထဲမှာ cholesterol တွေကပျော်ဝင်နေတာအဲ့လိုပျော်ဝင်နေတာကို saturate ဖြစ်နေတယ်လို့ခေါ်တယ်ဒါကလို့ပျော်ဝင်နေတာတိတ်များတော့ကြည့်လာတဲ့အခါမှာ cholesterol မပျော်ဝင်နိုင်တော့အဲ့လိုမပျော်ဝင်နိုင်တော့တာကို supersaturation အလိုမျိုးကိုပျော်ဝင်ပြီးတဲ့နောက်ပျော်ဝင်နိုင်စွမ်းကိုကျော်လွန်သွားတယ်အဲ့ချိန်မှာငါ့ရဲ့ bile ထဲမှာအဆီဘက်ကလေးစပြီးတော့ပေါ်လာတယ် cholesterol လေးပေါ်လာတယ်အဲ့ဒီ cholesterol လေးဒီတဲ့ကနိုလောက်က remain dispersed and nuclease တွေ့လားအဲ့တော့ဒီ cholesterol လေးကအဆီဘက်လေးက bile ထဲမှာပေါ်လာပြီးတော့အဆီဘက်လေးတီးလေးချင်းနည်းနည်းပေါင်းသွားပြီးတော့ nuclease ဆိုတာစပြီးတော့ဥတိုင်းလေးဖြစ်သွားတာနော်အဲ့ဒါကိုအဲ့ဒီလိုဖြစ်သွားတယ်အဲ့တော့1နဲ့3လေးနဲ့ပြောပြတယ်ဘာကြောင့်မလို့ cholesterol storm ဖြစ်တာဆိုတော့နံပါတ်1 supersaturated အရန်ကိုပြည့်ဝတာများသွားပြီးတော့သူ့ရဲ့ပျော်ဝင်နိုင်စွမ်းကိုကျော်သွားတော့နံပါတ်2 gallbladder တိတ်မလှုပ်ရင်းနဲ့ gallbladder ကလည်းတိတ်ပြီးမလှုပ်ဘူးဆိုရင် hypo ဆိုတာနေတာ mortality ကလှုပ်တာအဲ့ဒါဆိုရင်လည်း nucleation ဖြစ်စေတယ်ဥတိုင်းဖြစ်စေတယ်နော်နောက်တစ်ခုက cholesterol nucleation in the bile is accelerated အဲ့တော့ဥတိုင်းလေးဖြစ်သွားပြီဆိုတာလည်းနောက်ထပ်ဒီ cholesterol တွေကထပ်ပြီးတော့ပေါင်းတော့တာပဲတဲ့နောက်တစ်ခုကအဲ့ဒီလိုမျိုးဥတိုင်းလေးစဖြစ်ရင်ဒီ fat ကလေးတွေက gallbladder နံရံကိုတွားပြီးတော့ဆွားတတ်တယ်အဲ့လိုမျိုးဆွားရင် mucus တွေထွက်လာတတ်တယ်အဲ့တော့ hypersecretion of mucus in the gallbladder traps ထောင်ချောက်လို့ဒီ traps the nucleated crystal အဲ့တော့ဒီဆောနာဥတိုင်းလေးဖြစ်နေတဲ့ fat ပေါ်ကိုတွားပြီးတော့တဲ့ဒီ mucus တွေတွားပြီးအုပ်တတ်တယ်ဟုတ်ရင် leading to their aggregation into stone ကြားလာတော့ stone ဖြစ်သွားတယ်အဲ့တော့ဒါ cholesterol stone ကိုပြထားတာဟောဒီအပေါ်ကဘယ်ဘက်တောင်အပေါ်ကဒီပုံဆိုရင် cholesterol တွေအများကြီးပဲပါတယ်100% cholesterol အဲ့တော့ cholesterol တကယ်ကို100% ပါပြီဟေ့ဆိုရင်ငါကြီးကြက်ဝူကိုချမ်းလိုက်အဲ့ကြက်ဝူရဲ့အလဲဟာနဲ့ပုံစံတူပဲနော်အဲ့တော့ဒီအောက်ကဟာကိုကြည့်လိုက်ဒီအောက်ကဟာကျတားနေမဝါတော့တွေ့လားဘာကြောင့်လို့ဆိုရင်ရှေ့မှာတို့ပြောခဲ့တဲ့ဟာကိုပြန်ပြီးတွေးရမယ်ဘိုင်းထဲမှာဘာတွေပါလဲအဲ့တော့ ABC alkaline pH bile acid နော် C လေးလုံးနဲ့ပြီးရင် permanent stearate mucin PSN ဆိုပြီးတို့မှတ်ခဲ့တယ်လေအဲ့တော့ cholesterol ကြီးပဲ100% လောက်ပါတယ်ဆိုရင်တော့ဟောဒီအလုံးလိုပြီးဝါထိန်နေမှာဒီကလို cholesterol တစ်ခုတည်းမဟုတ်ဘူးကျန်တဲ့ carbonate တွေရော phosphate တွေရော bilirubin တွေရောနောက်ပြီးရင် mucin တွေရောတို့အနေနဲ့ပြထားရတယ်အဲ့လိုမျိုးတွေဒါများသွားရင်ကျတော့ stone ကအကြောင်းပြောင်းသွားတယ်ဝါထိန်ပြီးတော့လည်းအကြောင်းနည်းနည်းပြောင်းသွားတယ်အဲ့တော့ဒီကျန်တဲ့ဟာ bilirubin တွေ carbonate တွေ phosphate တွေ mucin တွေများပါနေလေအကြောင်းကဒီလိုမဲတဲ့ဘက်ကိုတန်းလာနေလေတိတ်ပြီးတော့မပါဘူး cholesterol က 60% 80% လောက်ပါတယ်ဆိုရင်တော့တို့အခုပြတဲ့ဒီပုံလောက်တော့ဝါတော့ဝါသေးတယ်နော်အကြောင်းတော့နည်းနည်းတားနေတော့ဝါထိတ်မလို့တော့အဝါရော့လာတယ်အဲ့တော့ပြောချင်တာ100% cholesterol ပါရင်တော့ဝါထိတ်နေမယ်ဒါပေမဲ့ bile ထဲမှာ cholesterol တစ်ခုတည်းလို့မတွေးနဲ့ mucin တွေလည်းရှိတယ် carbonate တွေရော phosphate တွေရောဒါနဲ့တော့ပေါင်းရင်တော့အကြောင်းပြောင်းသွားလိမ့်မယ်အဲ့တော့ morphology မှာ cholesterol ဒီ50% ငါဒီ100% ထိပါနိုင်တယ်လို့သူရေးထားတယ် pure cholesterol လုံးဝ100% cholesterol ဆိုရင်တော့ဝါထိတ်နေဝါနေမယ်နော်ဝါနေမယ်ပြီး round to overt ဘယ်ပုံရှိမယ်သူ့ရဲ့မျက်နှာပြင်က finely granular အဲ့တော့ခက်ချစ်မုတ်တုတ်နော် hard external surface ကကြည့်ရင်မာတယ် which on transaction ဆိုတာအလဲကနေပြီးတော့လှိချလိုက်တာကိုပြောတာနော်အဲ့လိုလှိချလိုက်ရင် glistening radiating crystalline palisade glistening ဆိုတာတောက်နေတာကိုပြော
နော် radiated ဆိုတာဖြာနေတယ် crystalline ဆိုတာတို့ဒီ cholesterol တွေက phosphate တွေနဲ့ carbonate တွေနဲ့ပေါင်းတယ်ဆိုရင်သူကတဖြည်းဖြည်းနဲ့မားလာတဲ့အခါမျိုးမှာ crystal အချွန်လေးတွေလိုဖြစ်လာတယ်အမျိုးကြီးဆိုသူက crystalline လို့သုံးတယ် palisade ဆိုတာဒီတိုင်လိုမျိုးထောင်ထားတဲ့ဟာလေးတွေနော်သူပြောစတာကတော့ဒီလိုပါတို့ဒီမှာဆိုရင်ဒီအောက်ကပုံကြည့်အောက်ကပုံမှာဆိုရင်ဘေးကိုဖြာထွက်နေတဲ့ပုံစံ radiating နော် radiating အဲ့လိုဖြာထွက်နေတာတိုင်လေးတွေလိုပဲအဲ့ဒါ palisade လို့ခေါ်တယ်နော်နောက်တစ်ခုကတော့ calcium carbonate တွေ phosphate တွေ bilirubin တွေပါလာလေ stone တွေအယောင်ပြောင်းလေ discoloration နော်တိတ်များလာရင် grey white မီးကိုရောင်အဲ့ဒီကနေမှများလို့ရင်မဲသွားတွေ့လား bilirubin တွေများရင်တော့အမဲဘက်တန်းမျိုးစင်နေနေဆိုနော်နောက်တစ်ခု multiple stone တွေ cholesterol stone တွေများသွားပြီတစ်လုံးနဲ့ဒီလိုအကြီးတစ်လုံးနော်ဒီပေါ်လို့တစ်လုံးဒါမဲ့လည်းတခြားဟာတွေရောပြီးပါလာပြီဆိုရင်သူကလည်းနည်းနည်းပို့ပြီးမားလာမယ်မားလာပြီးတော့အခုလိုမျိုးမျက်နှာပြင်တွေအများကြီးနဲ့ stone တွေအများကြီးဖြစ်တတ်တယ်အားကြောင့်မလို့ multiple stone range up to several centimeters in diameter တချို့က round လုံးတယ်တချို့ကတော့ faceted ဆိုမျက်နှာပြင်အများကြီးပါတယ်လို့ပြောတာနော် because of tight apposition အဲ့တော့တို့ဒီပုံမှန်ကြည့်လိုက်တားလေးကိုကြက်ထုတ်နေတဲ့အတွက်တို့ကွဲကြေသွားတယ်ကွဲကြေသွားပြီးတော့ stone တွေကမျက်နှာပြင်တွေအများကြီးတွေနဲ့ဖြစ်သွားတယ်အစားတော့အခုလိုအလုံးကြီးတယ်ဒါပေမဲ့တိတ်ကြက်လာရင်အဲ့ဒီအလုံးကြီးကွဲထွက်သွားပြီးတော့မျက်နှာပြင်တွေအများကြီးပါတယ်cholesterol stone တွေဖြစ်သွားတယ်နော်။ဘာကြောင့်ဖြစ်တာဆိုရင်ကြက်လုံးလို့ဖြစ်တာ tight apposition နောက်ကြောင့်ကြည့် stone composed largely of cholesterol တွေပဲအများစုပါရင်ဓာတ်မှန်နဲ့ကြည့်ရင် radiolucent အဲ့တော့ radiolucent ရဲ့ radio opaque ရဲ့အကြောင်းကိုတို့ calcification မှာတော့ပြောခဲ့ဘူးသေးတယ်။ကြည့်ထားပါတော့ calcification video မှာသွားကြည့်လို့ရတယ် radiolucent ဆိုတာဒီ X-ray ရိုက်ကြည့်ရင်အလင်းဖောက်တယ်လို့ပြောတာနော်အဲ့တော့တို့ဒီမှာဒီပုံကြည့်ဟောဒီပေါ် stone ကြည့်လိုက်ဒီပေါ်အဲ့တော့ X-ray ရဲ့သဘာဝကိုတို့နည်းနည်းလေးပြန်ပြောမယ်ဆိုရင် density နည်းရင်မဲတယ် density များရင်ဖြူတယ်အဆိုကြပါစို့ငါညီကိုရေပတ်တက်မှန်ရိုက်လိုက်ရင်အဆုပ်နေရာကြီးကမဲတူနေတာဟုတ်တယ်နော်ဘာကြောင့်လဲဆိုရင်အဆုပ်က density နည်းလို့ဥပမာအယိုးတွေကြတော့ဖြူဖွေးနေတာအယိုးတွေကြတော့ density များတဲ့အတွက်ဖြူတယ်အဲ့တော့တို့ဒီမှာဒီအပေါ်ကဒီပုံကြည့်မယ်အကြောင်းလေးနဲ့ပြဒီပုံမှာဆိုရင် gallbladder ကြီးရှိမယ် gallbladder ထဲမှာ stone မဲလေးတွေ့လားအဲ့တော့ density နည်းတဲ့အတွက်မဲနေတာအဲ့တော့ cholesterol တွေကြီးပဲပါတယ်ဆိုရင် density နည်းတဲ့အတွက်သူကအမဲအောင်ပေါ်တယ်အဲ့ဒါကို radiolucent လို့ခေါ်တယ် radiolucent ဆိုတာအလင်းဟိုဘက်ဒီဘက်ဖောက်တဲ့အတွက်မဲတာညီငယ်ရဲ့ဓာတ်ရောင်ကြီးကဒီ stone ကိုဟိုဘက်ဒီဘက်ဖောက်သွားနိုင်တယ်ဘာလို့ဖောက်သွားနိုင်အောင်ဆိုတော့ stone က density နည်းနေလို့ဒါပေမဲ့တဲ့နောက်ကြောင်းကြည့် calcium carbonate တွေ sufficient calcium carbonate တကယ်လို့ calcium carbonate တွေများများကြီးလာပေါင်းတဲ့ cholesterol ဆိုရင်တော့ဘယ်လိုဖြစ်တတ်တယ်ဆိုရင် radio opaque တဲ့တွေ့လား radio opaque ဆိုတာအလင်းမဖောက်နိုင်တာကိုပြောတာအဲ့တော့တို့အဝါရောင်ဟောဒီညားနဲ့ပြထားတယ်ဒီမှာ stone လေးဒီမှာအကွေးလိုက်ကလေး stone လေးအဲ့ဒါ radio opaque ပဲဒါ density များနေတာဘာကြောင့်များတာကိုစောတာတို့ပြောတယ် carbonate တွေလာပေါင်းလို့အဲ့တော့ carbonate တွေဝင်ပြီးတော့ရောပြီးပေါင်းလိုက်ရင် density များလာမယ် density များလာရင် radio opaque ဖြစ်မယ်တကယ်လို့ cholesterol ကြီးပဲဆိုရင်တော့ density နည်းမယ်နည်းရင်သူကမဲမယ်အဲ့ဒါကြတော့ဒီအပေါ်ဘက်ကပေါ်အဲ့တော့ carbonate တွေလာပေါင်းတာဟာ cholesterol စုံ100မှာ20%လောက်ရှိတယ်10 to 20%နော်အဲ့တော့ cholesterol စုံအများစုဒီဓာတ်မှန်ရရင်မဲတယ်ဒါပေမဲ့10ကနေ20%ကဓာတ်မှန်ရရင်ဖြူတယ်ဘာဖြစ်လို့လဲဆိုရင် carbonate တွေရောနေလို့အဲ့ဆိုဒီတို့တွေဒီ cholesterol stone ကြောင့်ဒီမှာပြီးသွားတယ်နော် pigment stone ကိုတစ်ချက်သွားရအောင် pigment stone ကဘာကြောင့်ဖြစ်တာလဲ pigment stone ကကြောင့်ညီတဲ့ခန္ဓာကိုယ်ရဲ့ RBC တွေကွဲတာများကြီးအဲ့တော့တို့တွေဒီ pigment အကြောင်းမှာ pigment အကြောင်းမှာ hemosiderin အကြောင်းမှာတို့အဲ့ဒါကိုအသေးစိတ်ပြန်ပြောမယ်နော်ဒီမှာတော့နည်းနည်းပဲပြောလိုက်မယ် RBC ကွဲရင်သူကဟင်းရဲ့ globin ရထွက်လာတယ် globin ကသူက amino acid chain ဖြစ်ခြင်းကြောင့်သုံးမယ်ဆိုပြီးတော့ပြန်ပြီးခန္ဓာကိုယ်ကယူသွားတယ်အဲ့တော့ဟင်းကြီးကြံနေမယ်ဟင်းမှာသူကအာယုံပါတယ် porphyrin ပါတယ်
အိုင်းယောခဏကိုကပြန်သုံးဖို့အတွက်ယူသွားတယ်ယူသွားရင် profile range ကြီးပဲကျန်တော့မှာအဲ့ဒီ profile range ကြီးက Billy Vardy ဖြစ်သွားတာ Billy Vardy ကနေမှ Billy Rubin ဒါပေမဲ့သူဒီဘသူထဲမှာဒီအခုပြောင်းသွားတဲ့ Billy Rubin ဒီသူ့ထဲမှာမပြော့ဝင်ဘူးအဲ့ဒါကြောင့်မလို့ unconjugated Billy Rubin လို့ခေါ်တယ် unconjugated Billy Rubin ကတစ်ခုခုနဲ့ပေါင်းရတယ်ဘသူနဲ့ပေါင်းတော့ဆိုတော့သူကသွေးတွေကနေ liver နားကိုရောက်တဲ့အခါမှာ liver albumin တို့လာပေါင်းတယ်လာပေါင်းတော့မှသူကဒီပျော်ဝင်သွေးထဲမှာပျော်ဝင်သွားတယ်ပျော်ဝင်ပြီးတော့မှ liver cells တွေဝင်လာတာဝင်လာပြီးရင်ဒီ unconjugated bilirubin ကြီးဟာဘသူနဲ့ UDP glucuronide transferase ဆိုတဲ့ enzyme ရဲ့အကူအညီနဲ့ conjugate လုပ်လိုက်တယ် conjugate လုပ်လိုက်တော့မှ conjugated bilirubin ကြီးဟာ bile ထဲမှာပျော်ဝင်သွားတာအဲ့တော့ liver cells ထဲမှာသူ့ကို conjugate လုပ်တယ် conjugate လုပ်ပြီးတော့ bile ထဲကိုထုတ်လိုက်တယ်အဲ့တော့ bile ထဲကနေမှတစ်ဆင့်portal triad ထဲက bile duct ထဲကိုဝင်မယ် portal triad ထဲက bile duct ထဲကနေမှဆက်ပြီးတော့သွားရင် right and left hepatic duct common hepatic duct cystic duct ပြီးရင်ဒီ gallbladder တွေကိုရောက်သွားမယ်အဲ့ဒီလိုအဲ့တော့အခုကပြဿနာဘာဖြစ်တာလဲဆိုတော့ RBC တွေကတအားကွဲတာ RBC တအားကွဲရင် bilirubin Billy Vardy Billy Rubin unconjugated bilirubin conjugated bilirubin အများကြီးဖြစ်မယ်အများကြီးဖြစ်ရင် gallbladder တွေကိုထွက်လာတဲ့ bilirubin များမယ် conjugated bilirubin များမယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာနည်းနည်းလေးပြောစရာရှိတာတို့ဆောနာပြောထားတယ် conjugated bilirubin ဆိုရင်ဘားထဲမှာပျော်ဝင်တယ်ပျော်ဝင်မှတော့ဘယ်လိုလုပ် stone ဖြစ်မှာတော့ဟုတ်တယ်နော်ပျော်ဝင်နေ stone မဖြစ်ဘူးလေသူကမပျော်ဝင်မဲနဲ့ဘားထဲမှာပေါ်လို့ပေါ်လာမှာပေါ်လို့ပေါ်လာတဲ့ဟာကြီးပေါင်းပြီးတော့ stone ဖြစ်တာဘူးအဲ့တော့တို့ကဘာသိရမလို့ဆိုတော့ငါညီက conjugated bilirubin ကိုဘားထဲကိုထုတ်လိုက်တဲ့အခါမှာ normal မှာ100ထုတ်ရင်100%လောက်က unconjugated ပြန်ဖြစ်သွားတယ် unconjugated bilirubin ပြန်ဖြစ်သွားတယ်ဘယ်ထဲမှာအောင်ဆိုရင် gallbladder ထဲမှာဘာလို့ကြောင်းလို့ဆိုရင်တို့ bile ထဲမှာပါတဲ့ carbonate တွေဒီ phosphate တွေ mucin တွေစသဖြင့်ဒီပစ္စည်းတွေကြောင့်လို့ bile acid တွေဒီပစ္စည်းတွေကြောင့်မလို့သူက conjugated bilirubin 100 bile ထဲကိုဝင်လာရင်100%က unconjugated bilirubin ဖြစ်သွားတယ်အဲ့တော့ဒီ unconjugated bilirubin က normal မှာတော့နည်းနည်းလေးပဲပေါ့ဒါပေမဲ့အခုလိုငါကြီးက RBC တွေပောက်ကွဲတဲ့ယောဂဖြစ်နေတာအဲဆိုရင် conjugated bilirubin တွေအများကြီးပဲ bile ထဲကိုဆင်းလာနိုင်မယ် gallbladder ထဲကိုရောက်လာနိုင်မယ်အဲဆိုရင် unconjugated ပြောင်းတဲ့ပမာဏကလည်းအရင်တက်စာရင်များလာနိုင်မယ်များလာပြီး unconjugated bilirubin ဆိုတော့ unconjugate ဆိုရင် bile ထဲမှာမပျော်ဝင်တော့အဲ့တော့ unconjugated bilirubin တွေအများကြီးပေါင်းပြီးတော့ stone ဖြစ်သွားမယ်အဲ့ stone ကိုကြတော့ pigment stone လို့ခေါ်တယ်အဲ့တော့တို့တွေအခုpigment stone အကြောင်းကိုပြောလိုက်ပြီး pigment stone ဘာကြောင့်ဖြစ်တော့ causes ကတော့ hemolysis RBC ကွဲလို့ဟာ RBC ဘာလို့ကွဲရတာ hereditary spherocytosis မွေးရပါ hereditary ဆိုတာမွေးရပါဒါပေမဲ့ congenital နဲ့မတူတာက hereditary ဆိုတာအမေနဲ့အဖေက genes မကောင်းတဲ့အတွက်ဒီကလေးမှာလာပြီးတော့မကောင်းတဲ့ gene ရောက်လာပြီးယောဂဖြစ်တာအဲ့ဒါ hereditary နော် spherocytosis ဆိုတာ RBC ဒီပုံမှန်ဆိုရင်အလဲကောင်လေးကခြိုက်နေရမယ်တနည်းအားဖြင့်ပြောရင် discoid shape ရှိရမယ် RBC ကအခုကပြဿနာ RBC က discoid shape မရှိဘဲနဲ့ဖောက်ကြီးဖြစ်နေတာအဲ့တော့ဘာဖြစ်လို့ဖောက်ကြီးဖြစ်တာလဲဆိုတော့ spectrin ဆိုတဲ့ protein လေးမရှိဘူးဥပမာပုံ normal မှာဆိုရင်ညီငယ်ရဲ့ RBC လေးခလဲကိုခြိုက်နေတာ spectrin ဆိုတဲ့ protein တွေကဆွဲထားလို့အဲ့တော့ပြဿနာကမွေးရပါ genes မကောင်းတဲ့အတွက် spectrin ဆိုတဲ့ဒီတို့အခုပြောတဲ့ protein တွေကမကောင်းမရှိတဲ့အတွက် RBC ကခလဲမခြိုက်မနဲ့ဖောက်ကြီးဖြစ်နေတာဖောက်ကြီးဖြစ်နေတော့တော့ပေါက်ကွဲသွားတာအဲ့တော့ပေါက်ကွဲတော့ RBC တအားပေါက်ကွဲရင် bile ထဲကို gallbladder ထဲကို conjugated bilirubin တွေအများကြီးဆင်းလာမယ် conjugated bilirubin တွေကပြန်ပြီး unconjugate ဖြစ်သွားတယ်1% unconjugate ဖြစ်တတ်တယ်အခုလိုအများကြီးဆင်းလာရင်အများကြီး unconjugate ဖြစ်သွားနိုင်မယ်အဲ့ဒီကနေ stone ဖြစ်တယ်ဒါဆိုရင် pigment stone နောက်တစ်ခုက sickle cell disease sickle cell ဆိုတာဒီမှာဒီပုံလေးကိုကြည့်လိုက်တို့ကတော့လယ်သမားကြီးတွေနော်လယ်သမားကြီးတွေကောက်ရရင်ဒဇင်ပေါ့နော်ဒဇင်လို့ပုံစံဟောမှာကြည့် RBC ကဒဇင်လို့ပုံစံလေးဖြစ်တို့အဝါလေးနဲ့ဝိုင်းပြတာနော်ဒဇင်လို့ပုံစံလေးဖြစ်ကုန်တယ်ဖြစ်ကုန်တော့ဘာဖြစ်တော့ပုံမှန်ဆိုရင် RBC လေးက discoid shape နဲ့အသားလေး raw ဆိုပြီးစီးသွားမှာဘူးအခုကျတော့ဒီ sickle ဆိုတာဒီဒဇင်ပုံစံနော်လယ်သမားကြီးလေစပါးရိတ်တဲ့အဲ့ဒီဒဇင်လို့ပုံစံအဲ့ဒီဟာမျိုးဖြစ်သွားပြီးတော့ဟောမှာသွေးကြောမှာပိတ်သွားတယ်တွေ့လားအဲ့တော့သွေးကြောမှာပိတ်ပြီးအဲ့ဒီ RBC တွေပေါက်ကွဲကုန်တယ်ပေါက်ကွဲကုန်ရင်ထုံးစံတိုင်း pigment stone တွေဖြစ်မယ်
နောက်တစ်ခု infection ပိုးဝင်လဲ stone တွေဖြစ်တတ်တယ်အဲ့တော့ gallbladder လေးကိုဘယ်လိုလုပ်ပိုးဝင်လာလဲအဲ့တော့တို့တွေဆောနာ anatomy ပြောခဲ့တယ်စက္ကန့်ပါဆော့ဒီယိုဒီနမ်မှာဒီကောင်လေးလာပြီးတော့ဝင်သွားတယ်ဟုတ်လားအဲ့တော့တို့ဒူရီဒီနမ်မှာဘက်တီးရီးယားတွေရှိတယ်အခက်မသိအဲ့ဘက်တီးရီးယားတွေကရောင်းနဲ့ပြန်ပြီးတော့တက်လာတတ်တယ်အဲ့တော့ common bite နဲ့ pancreatic duct နဲ့ပေါင်းပြီးတော့စက္ကန့်ပါဆော့ဒီယိုဒီနမ်ကိုဝင်တယ် bite ကအဲ့တော့အဲ့ဒီကနေပြီးတော့ပိုးကောင်တက်လာတာအပေါ်တက်လာရင်ရောင်းနဲ့ပြန်သွားရင် common bite ကနေမှအပေါ်ဆက်သွားရင် cystic duct ဟုတ်လား cystic duct ကနေမှ gallbladder တွေကိုပိုးကောင်ဝင်လာတာအဲ့လိုမျိုးဝင်လာရင်လည်း pigment stone ဖြစ်တတ်တယ်ဒါပေမဲ့ infection ဝင်လို့ဖြစ်တဲ့ stone ကြတော့ဒုက္ခတွေပြမယ်အယောင်ကနည်းနည်းဖြော့တယ်ဒီမှာ pigment stone ကြောင့်မဲတူနေတာပဲဒီပုံကြည့်လိုက်မဲတူနေတာနော်ဒါ pigment stone စစ်ကြီးပဲ pigment stone စစ်ကြီး black pigment stone ကိုခေါ်တယ်မဲတူနေတာပဲအဲ့ဒါတွေက RBC ပေါက်ကွဲလို့ဖြစ်တာ infection ဝင်လို့ဖြစ်တဲ့ stone ကြတော့ဒါနဲ့မဲမတူသူကကြောင့် brown ဒါပဲနော်ဒီနောက်က stone တွေကိုကြည့်နောက်က stone တွေကဒါနဲ့မဲမတူနော်ဒါနဲ့မဲမတူပဲခက်ညူဖြစ်နေတယ် brown stone နော်အဲ့ဒါဘာကြောင့်ဖြစ်တာလဲဆိုရင် infection ဝင်လို့ဖြစ်တဲ့ pigment stone အဲ့တော့တို့ pigment stone မှာနှစ်မျိုးရှိတာပေါ့ black မဲတူနေတာအဲ့ဒါ RBC ပေါက်ကွဲရင်ဖြစ်တာမဲတူနေတာဒါကလို့ infection ဝင်လို့ဖြစ်တဲ့ stone ကြတော့ brown stone brown လို့ခေါ်အခုတို့ပြနေတဲ့ mixed stone လို့ခေါ်ရတယ်ဟုတ်နော်အဲ့တော့တို့တွေကတချို့တွေကပြောလိုက်မယ် mixed stone ဆိုတာ cholesterol stone နဲ့ pigment stone ရောထားတာ mixed stone တို့ကတော့အဲ့လိုနားမလဲเนาะတို့ဖတ်တဲ့စာအုပ်တွေရဆိုရင်เนาะ mixed stone ဆိုတာ infection ဝင်သွားတော့ pigment stone တနည်းအားဖြင့်ပြော brown stone ကိုပြောတာအဲ့ကြောင့်လည်းတို့ဒီမှာရေးထားတယ် infected by infection ဝင်သွားတဲ့အတွက်ဖြစ်တဲ့ stone pigment stone ရဲ့ pathogenesis အဲ့တော့တို့တွေဆောနာပြောခဲ့ပြီ pigment stone ဘယ်လိုဖြစ်တော့ဆိုရင် RBC တွေကွဲလို့ RBC တွေကကွဲတော့ကြည့်တဲ့အခါမှာ RBC တွေကွဲရင် unconjugated တွေ liver ကိုရောက်မယ် liver မှာ conjugate လုပ်မယ်လုပ်ပြီးတာနဲ့ gallbladder တွေကိုစွန့်မယ်ဒါပေမဲ့ gallbladder တွေကို conjugate 100ရောက်ရင် normal မှာ 1% unconjugate ဖြစ်တတ်တယ် normal တော့ကတော့နည်းနည်းလေးပဲပေါ့ဒါပေမဲ့ conjugate တွေအများကြီးအောက်ကိုဆင်းလာရင် unconjugate ဖြစ်တဲ့ပမာဏကလည်းများလာမယ်အဲ့ဒီနည်းနဲ့ stone ဖြစ်တယ်အားကြောင့်မလို့ CQ မှာသတိထား pigment stone ဖြစ်စေတဲ့ဟာက unconjugated ကဖြစ်တာ conjugate ကမဖြစ်ဘူးနော် unconjugate ဘယ်သူတွေကြောင့်လို့ဆိုရင်ဘာဖြစ်လို့အဲ့ဒီလို 1% unconjugate ပြောင်းအောင်တလဲဆိုရင် calcium carbonate တွေတို့ phosphate တွေတို့ mucin တွေတို့ bile acid တွေတို့စသည်ဖြင့်အဲ့ဒီပစ္စည်းတွေကြောင့်လို့ပြောင်းသွားတာ 1% နော်အခုလို conjugate တွေအများကြီး bile ကိုဆင်းလာရင် unconjugate ပြောင်းတာလည်းများမယ်အဲ့တော့သူ့ထဲမှာသွားကြည့်ရင် calcium တွေနဲ့ရောပါနေမယ် salt ဆိုတာ phosphate တွေ carbonate တွေနဲ့ပေါင်းရင် salt လို့ခေါ်တယ်အဲ့တော့ပြောချင်တာ unconjugate bilirubin တစ်ခုတည်းမဟုတ်ဘူးသူ့ဘေးမှာ calcium တွေလည်းပေါင်းနေတယ် phosphate တွေရော carbonate တွေရောပေါင်းနေတယ်နောက်တစ်ခုကြည့်ဘာကြောင့်မလို့ဖြစ်ရတာလဲအနီရောင်လေးကိုပဲပြောတော့မယ် hemolytic syndrome hemolytic ဆိုတာ RBC ကွဲတာ syndrome ဆိုတာယောဂမဟုတ်ဘူးယောဂလက္ခဏာအစုအဝေး syndrome ဆိုတာ sign နဲ့ symptom နဲ့ပေါင်းထားတာဆရာဝန်ကတွေ့တယ်ဆိုရင်ဆရာဝန်ကလူနာကိုကြည့်ပြီးတော့တွေးချိချက်ဆိုရင် sign လူနာကနေဆရာဝန်ကိုပြောတာဆိုရင် symptom ဒါတွေကို syndrome လို့သူကပြောလိုက်တာနော်အဲ့တော့ယောဂလက္ခဏာစုတို့စောနာတော့ဒီယောဂလက္ခဏာစုရဲ့အောက်မှာယောဂတွေပါတာဟုတ်ဒီယောဂလက္ခဏာစုကိုဖြစ်စေတဲ့ယောဂစောနာတို့ပြောခဲ့တယ် hereditary spherocytosis အဲ့ဒါမှယောဂ sickle cell disease အဲ့ဒါမှယောဂအဲ့ယောဂတွေဒီ RBC ကွဲတဲ့လက္ခဏာတွေဖြစ်စေတာကို hemolytic syndrome ရပါနော်နောက်တစ်ခုကကျတော့ severe ileal dysfunction of bypass အဲ့တော့ဒီကောင်လေးကနည်းနည်းလေးရှင်းရမယ်အဲ့တော့မျက်စိထဲမှာဒီပုံလေးကိုမြင်ရမယ်အဲ့ဒီပုံမှာဒါအပေါ်က esophagus stomach ပြီးရင်ဒီမှာ duodenum လာတယ် duodenum ပြီးရင်လာတဲ့နာ duodenum jejunum ileum ဆိုပြီးလာမှာဒီတို့အခုပြထားတဲ့အတိုင်းဒီဘက်ကိုသွားမှာဒါပေမဲ့လည်းအခုအခြေအနေအကြောင်းတစ်ခုကြောင့်မလို့ duodenum ကိုဖြတ်ပလိုက်တယ် duodenum ပြီးရင် jejunum လာမှာကိုမသွားတော့ဘဲနဲ့ဖြတ်ပလိုက်တယ်ဖြတ်ပလိုက်ပြီးတော့ဘယ်နေရာမှာဖြတ်ပလိုက်တဲ့အပိုင်းကိုဘယ်နေရာမှာလာဆက်တုံးဆိုတော့ ileum မှာလာဆက်တယ်အဲ့တော့ဒီဘက်ကအထွေးရတာ jejunum ပေါ့နော်
မှန်ဆိုဒီယိုဒီနန်ဂျီဂျူနန်အီလီယန်အဲ့လိုလာမှာအခုကျတော့ဒီဒီယိုဒီနန်ကနေဖြတ်ပလိုက်ပြီးတော့ဂျီဂျူနန်ကိုလည်းဒီဘက်မှာပိတ်ပလိုက်ပြီးတော့ဒီယိုဒီနန်နေမှာဒီဘက်အီလီယန်မှာလာပြီးတော့အီလီယန်ကိုမှလေခေါ်ရဘက်ကဥမာကြီး large intestine စီကမ်နာကအီလီယန်ကိုလာပြီးတော့ပြန်ပြီးတော့ချုပ်လိုက်တာတွေ့လားအဲ့တော့ဘာကြီးကဒီမှာဂျီဂျူနန်ကိုကြော်သွားတယ်တနည်းအားဖြင့်ပြောဂျီဂျူနန်ဆိုတာ small intestine နေပဲ small intestine ကိုကြော်သွားတာကြော်ပလိုက်တာပေါ့နော်အဲ့တော့ဘာကြီးရဲ့အစာတွေတို့နော်ထွက်တဲ့ဘိုင်းတွေတို့ဟာဒီဘက်ထဲကိုမရောက်တော့ဘဲနဲ့ဂျီဂျူနန်ကနေပြီးတော့ ilian large intestine အဲ့လိုရောက်သွားမှာအဲ့တော့ဒီလိုမျိုးကြော်ပလိုက်တာကို bypass လို့ခေါ်တယ်အဲ့လိုကြော်ပလိုက်တော့ဘာဖြစ်လဲဘာဖြစ်တော့ဆိုတော့ဒီငယ်သား duodenum ဆိုတော့ second pass of duodenum ကနေပြီးတော့ဘိုင်းတွေထွက်မယ်ဟုတ်လားဟုတ်တော့အဲ့တော့ second pass of duodenum မှာဘိုင်းအရည်တွေကစီးလာရင်ဒီငယ်ကဥပမာဆိုရင်ဒုတ်ထိုးစားမယ်ထမင်းစားမယ်တခုခုစားမယ်အဲ့လိုမျိုးစားတဲ့အခါမှာအစာချေဖို့အတွက်gallbladder ကနေပြီးတော့ဘိုင်းတွေထုတ်လိုက်မယ်အဲ့ဘိုင်းတွေက duodenum ထဲကိုရောက်လာမယ်ရောက်လာပြီးပုံမှန်ဆိုရင်ဂျီဂျူနန်ကိုစီးဆင်းသွားတာပေါ့အခုကဂျီဂျူနန်ထဲကိုမသွားတော့ဘဲနဲ့ဘယ်ကိုရောက်သွားဆိုရင် large intestine နဲ့ဝင်သွားတာအဲ့တော့ပြဿနာကဘယ်လိုဖြစ်တုံးဆိုတော့ဟောဒီဘိုင်းတွေကထွက်လာတဲ့ထဲမှာတို့ဘိုင်းဆိုရင်ဘာတွေပါလဲအများကြီးပဲ ABC PSN အများကြီးထဲမှာဘိုင်း acid တွေအဲ့ဒီဘိုင်း acid တွေကဘာလုပ်နိုင်ဆိုတာရှိတုံးဆိုတော့သူကဒီအောက်ထဲကို large intestine ကိုစီးဆင်းသွားတဲ့အခါမှာ bile acid တွေပါတယ်နောက်တစ်ခုကတို့ conjugate ဟုတ်တယ်နော် conjugate တော့ဒီနေရာမှာ conjugate လောက်ထားတဲ့ bilirubin တွေပါတယ်အတူတူအောက်ကိုစီးဆင်းသွားတယ်စီးဆင်းသွားတဲ့အချိန်မှာညီငယ်သိထားရမှာဟောဒီ intestine မှာ bacteria တွေအများကြီးရှိတယ်အဲ့ဒီ bacteria တွေကညီငယ်ရဲ့ conjugate ကို unconjugate ပြန်လုပ်တယ်ကြားကြမနော် unconjugate လုပ်တယ်နောက်တစ်ခုဟောဒီ bile acid တွေကလည်းအတူတူစီးဆင်းသွားရင်လည်း conjugate တွေကို unconjugate ပြန်လုပ်တယ်အဲ့တော့ unconjugate တွေအများကြီးဖြစ်သွားတာဟုတ်လားအဲ့ဒီ unconjugate တွေအများကြီးကိုဟောဒီဥမာကြီးကအကုန်စုပ်တယ်စုပ်ပြီးတော့သူက liver ကိုပြန်ပြီးတော့ဒီ bile တွေကို gallbladder တွေကိုပြန်ပြီးတော့ထည့်အဲ့တော့ unconjugate တွေအများကြီးပဲ gallbladder တွေကိုပြန်ရောက်သွားအဲ့တော့ bypass လုပ်ရင်အခုလိုမျိုး bypass လုပ်ရင်ဘာဖြစ်တတ်တော့ဆိုရင်ဒီ bacteria မှာရှိတဲ့ large intestine မှာရှိတဲ့ bacteria တွေအများကြီးနဲ့တွေ့ပြီးတော့ unconjugate တွေပြောင်းမယ်နံပါတ်1နံပါတ်2အတူတူစီးဆင်းလာတဲ့ထဲက bile acid တွေက conjugate ကို unconjugate ပြောင်းမယ်အဲ့တော့ unconjugate တွေအများကြီးဖြစ်လာတဲ့အချိန်မှာ large intestine ကတားနှင်းကိုစုပ်တယ်တားနှင်းကိုစုပ်တဲ့အတွက်ဒီ gallbladder တွေကိုပြန်ရောက်တဲ့အချိန်မှာ unconjugate တွေအများကြီးပဲအဲ့ဒီကနေပြီးတော့မှ stone ဖြစ်သွားတာအဲ့ဒါနည်းနည်းခက်တယ်ရပါနော် severe ileal dysfunction ileum အလုံးမလုံးချင်း ileum ဆိုတော့ဆောနာပြောတယ်ဒီပုံမှာကြည့်ဒါဂျီဂျူနန်တို့ ileum တို့ဒါတွေကနော်ဒါတွေကဂျီဂျူနန် ileum အဲ့တော့ bypass လုပ်လိုက်တာ large intestine ထိနေတဲ့ ileum နားကိုလုပ်လိုက်တာနော်အဲ့တော့ဒီလို ileum အလုံးမလုံးတော့ခုကျတော့ကြော်လိုက်ပြီဆို ileum အလုံးမလုံးတဲ့အခါမျိုးဒါမှမဟုတ် bypass ကြော်လိုက်တဲ့အခါမျိုးမှာ unconjugate တွေအများကြီးစုပ်တတ်တယ်အများကြီးစုပ်ရင်ဒီ gallbladder ကိုပြန်ရောက်တဲ့ဟာတွေက unconjugated တွေများမယ် stone pigment stone ဖြစ်တယ်နောက်တစ်ခုကတော့တို့လွယ်ပါတယ် bacterial contamination of the biliary tree infection ဝင်တာအဲ့ဒါ second pass of duodenum ကနေ bacteria အပေါ်ပြန်တက်သွားတာအပေါ်ပြန်တက်ပြီးတော့နောက်ဆုံး bile ထဲကိုဝင်ပြီးတော့ stone ဖြစ်တာအဲ့တော့ stone ဒီ bacterial contamination ကြောင့်လို့ဖြစ်တဲ့ stone က brown ဒါမှမဟုတ် mix လို့လည်းခေါ်တယ်နော် RBC တွေကွဲလို့ hepatitis syndrome RBC တွေကွဲလို့ဖြစ်တဲ့ stone ကကြတော့လုံးဝမဲတူနေတယ် black stone black pigment stone နော်အဲ့ဆိုနောက်တစ်ခုချီအဲ့တော့တို့ဒီအောက်မှာသူရှင်းပြတဲ့နေရာတွေကသူရှင်းပြပြီးသားဆိုတော့မဖတ်တော့ဘူးနော် 1% ဟာဒီ conjugate ဖြစ်သွားတယ်နော်ဒါတွေကသိပြီးသား infection ကလည်းညီငယ်တို့ကြက်ပြီးတော့ဘယ်လို infection တွေကနော် duodenum second pass of duodenum ကနေအပေါ်ပြန်တက်လာတဲ့တော့ဆိုရင် E. coli တို့ Ascaris lambricoides တို့နော် Ocynosis တို့ဒါလေးမှတ်ပြီးတော့အဲ့တော့ကောင်တွေကနေအပေါ်ပြန်တက်လာပြီးတော့ gallbladder ထဲမှာ stone ဖြစ်စေတယ်ဟာဘာကြောင့်ဘယ်လိုဖြစ်စေတာအောင်ဆိုဟောဒီမှာကြည့်အဲ့ဒီကောင်တွေ E. coli Ascaris Ocynosis ဒီကောင်တွေဒီ beta glucuronidase ထုတ်နိုင်တယ်အဲ့ဒီ beta glucuronidase ကသူက conjugate ဖြစ်နေတာကို unconjugate ပြောင်းနိုင်တယ်အဲ့ကြောင့်မလို့အောက်ကနေပြီးတော့ပိုးကောင်အပေါ်တက်လာရင် gallbladder ထဲမှာ
conjugate ကို conjugated တွေကို unconjugate ပြန်ပြောင်းပြီးတော့ pigment stone ဖြစ်စေတယ်ရအောင်နော်အဲ့ဆိုတို့ morphology မျက်စိနဲ့ကြည့်အောင် morphology ဆိုနှစ်ပိုင်းပါတယ်ဒီတိုင်းမျက်စိနဲ့ကြည့်တာကို gross လို့ခေါ်တယ် microscope အောက်မှာကြည့်ရင် histo အဲ့ဆို grossly ကြည့်ရင်ဘယ်လိုမြင်မလို့ pigment stone နှစ်မျိုးရှိတယ် RBC တွေကွဲလို့ဖြစ်ရင် black stone အဲ့တော့ RBC တွေကွဲလို့ဖြစ်တာမလို့ပိုးမဝင်ဘူး infection နဲ့မဆိုင်ဘူးအဲ့တော့ infection မဟုတ်ရင်တို့က sterile လို့သုံးတယ် sterile ဆိုတော့ပိုးမဝင်ဘူးလို့ပြောတာအဲ့ရေးကြည့်တယ်နော် RBC ကွဲလို့ဖြစ်တဲ့မဲတူနေတဲ့ stone တွေဒီပိုးမဝင်ဘူးပိုးဝင်တာ brown နော် brown pigment stone အဲ့တော့အဲ့ဒီ black pigment stone မှာဘယ်သူတွေပါတော့ဆိုရင်အဓိကဓာတ်တွေပါတယ် unconjugated bilirubin ပါတယ်သူတို့ပဲလားဆိုရင်ဘေးနားက calcium salt ဆိုတာဘာလို့ဆိုရင် calcium နဲ့ carbonate တို့ phosphate တို့ပေါင်းထားတာကိုပြောတာအဲ့တော့ calcium carbonate phosphate mucin စသဖြင့်ဘေးနားမှာနည်းနည်းတော့ပါတယ် cholesterol တွေလည်းပါတယ်အဲ့တော့တရသိမှတ်ထားမှာဆိုလို့blood pigment stone ဆိုရင် unconjugated bilirubin တွေပေါင်းပြီးဖြစ်သွားတာအဲ့လိုအသေးမှတ်မှာဆိုလို့သူတို့အပြင်ဘေးနားမှာ calcium တို့ salt တို့ cholesterol အနည်းငယ်လည်းပါသေးတယ်တဲ့အဲ့တော့ site ကတော့ဒီကမှတ်လိုက်တော့သူတို့ဒီကိုင်လိုက်တာနဲ့ကျွေသွားတာကွဲသွားတာအပ်သွားတာ crumple to the touch နော်အဲ့တော့ CQ လေးက greater ရဲ့ greater လမ်းမှာအရေးအတွက်ပုံများတယ်ဒီကရှေ့မှာတို့သင်ခဲ့တဲ့ cholesterol stone ကကျတော့ဖြစ်ရင်အကြီးတစ်လုံးနဲ့အဲ့လိုမျိုးဖြစ်တတ်တာနော် black ဒီ pigment stone တွေကကျတော့အများကြီးဖြစ်တတ်တယ်နောက်တစ်ခုကြည့် because of calcium carbonate and phosphate carbonate တွေ phosphate တွေအများကြီးပါရင်ညီငယ်သိပြီးသားဓာတ်မှန်ရိုက်ခြင်း density များနေမှာဆိုတော့ radio opaque အဲ့တော့ပြောချင်တာ pigment stone တွေအများစုက pigment stone မှာအထူးသဖြင့် black pigment stone နော် black pigment stone အများစု85%ဒီ radio opaque ဘာကြောင့်လဲဆိုရင် carbonate တွေ phosphate တွေနဲ့ပေါင်းနေလို့တို့ရှိမှာတော့ပြောခဲ့တဲ့ cholesterol stone ကကြတော့ radio အများစုက radio lucent သူက density နည်းလို့ lucent ဒါပေမဲ့10 to 20% က carbonate နဲ့ carbonate တွေပေါင်းနေတဲ့အတွက် radio opaque ဒီမှာကြတော့ pigment stone black pigment stone မှာကြတော့အများစု85%က radio opaque ဘာကြောင့်လဲဆိုရင် carbonate တွေ phosphate တွေအများကြီးပေါင်းနေ brown လို့ပြောရင်ဒီက infected ဆိုတဲ့စကားလုံးတွေ့လား brown လို့ခေါ် mix လို့ခေါ်ရတယ်နော်အဲ့တော့ infected သူက infection ဝင်သွားတာ infection က second person duodenum ကနေအပေါ်တက်လာပြီးတော့ liver တွေထိရောက်နိုင်တယ်တဲ့ intrahepatic extrahepatic နော်အဲတကယ်လို့ဒီအပေါ်ကနေပြီးတော့ liver ရဲ့ဒီဆိုကြပါစို့ second person duodenum ဝင်လာတာမဟုတ်ဘဲနဲ့ဒီမှာသူပြောတယ်လို့ liver ကနေပြီး infection ကအောက်ကိုဆင်းလာတယ်ဖြစ်နိုင်တယ်အောက်ကိုဆင်းရင်hepatic ကနေမှ right and left hepatic duct common hepatic duct သူက right and left hepatic duct ကို intrahepatic လို့ခေါ်တာနော်အပြင်ကိုထွက်လာပြီဆိုရင်တော့ common hepatic duct က extra hepatic duct အဲ့ဒီကနေမှ infection ကအောက်ကိုဆင်းလာတယ်ဖြစ်နိုင်တာပဲနော်အောက်ကိုဆင်းသွားရင်သူက gallbladder တွေကိုရောက်ပါမယ်နော်ဘာတွေပါလို့ဆိုရင် pigment stone infection သူဒီ beta gluconide ဆိုတဲ့ enzyme ကိုထုတ်နိုင်တဲ့အတွက်သူ့မှာလည်း unconjugated bilirubin တွေနဲ့ကျန်တဲ့ calcium salt တွေအတူတူပဲပါတယ်နော်ရှေ့က black pigment stone နဲ့ပါတာချင်းအတူတူပဲတခုပို့သွားတာ infection ဝင်တာပေါ့နော်ပြီးနောက်တစ်ခုမှတော့ palmitate တို့ steroid တို့လည်းသူ့မှာပါနေတယ်နော်အဲ့ဒီမှတ်မယ်ကြိုက်ကြည့်ရင်ချောကြည့်နဲ့စက်ပြောင်ကာရတယ်လို့ပဲနော် soft like greasy က CG ကိုကာရတယ်နော်အဲ့တော့ brown pigment stone တွေကဘယ်လိုလဲတဲ့သူတို့ကကြတော့ချောကြည့်ကျွချဲနဲ့ density နည်းတဲ့အတွက် radio lucent ညာအဲ့တော့ယောဂလက္ခဏာက gallstone တွေရာလေ gallbladder တွေမှာသူကသူ easy နေနေတာနှစ်ပေါင်းများစွာအဲကြောင့်မလို့လဲ gallstone may be present for decades ဆယ်စုနှစ်များစွာဘာမှမဖြစ်ဘဲနဲ့နေတယ် 70 to 80% ဒီသူတို့ရဲ့ဘဝတစ်လျှောက်လုံးဘာလက္ခဏာမှမပြဘူး asymptomatic ဟုတ်လားအဲ့တော့သူကတော့ဒါသူတည်တာလောက်ထားတာ asymptomatic ဒီတဖြည်းဖြည်းနဲ့ symptomatic ဖြစ်သွားတယ်တဲ့100မှာ3ယောက်လောက်ကအဲ့တော့100မှာ3ယောက်လောက်ကပဲယောဂလက္ခဏာပြတယ်နော် asymptomatic 100လောက်ဒီနော်တနေ့ကို300ခါလောက်ပဲယောဂလက္ခဏာပြတယ်အဲ့တော့ biliary pain ဒါအရေးကြီးတယ်နော်တို့တွေကဒီအခေါင်းပါတဲ့ organ တွေပေါ့ခန္ဓာကိုယ်မှာအခေါင်းပါတဲ့အားဆိုရင် small intestine တို့ large intestine ဆိုတော့ GI tract ပေါ့နော်အခေါင်းပါတယ်ပြီးရင် gallbladder ဆိုတဲ့ဒါအခေါင်းပါတယ်ရှူရှူပေါက်တဲ့ bladder ဆိုလည်းအခေါင်းပါတယ်အဲ့လိုအခေါင်းပါတဲ့ organ တွေ
နာပြီးရှိဆိုရင်တို့ကကိုလစ်ခီလို့သုံးတယ်ကိုလစ်ခီသူတို့ဒီအခေါင်းပါတဲ့ဒီ organ တွေကသူတို့ရဲ့ wall မှာ muscle တွေပါတဲ့အတွက်ဒီကောင်တွေတားနေညှစ်ပြီးတော့ဖြစ်တယ် spasmodic လို့လည်းခေါ်တယ်နော်အဲ့တော့ကိုလစ်ခီလို့သုံးတယ် biliary vein ပေါ့ဒီအခေါင်းပါတဲ့ organ တွေအခေါင်းပါတဲ့ organ တွေဒီနာရပေါ့ excruciating ဆိုတာမခံမရနိုင်အောင်ဖြစ်တာကိုပြောတာ constant ဆိုတာအမြဲဇက်တိုက်ကြီးနာနေတာနော်အဲ့ဒါကိုပြောတာဟောအပေါ်တစ်ချောင်းကျန်တယ် risk diminish with time အဲ့တော့ဒါသူ့ကိုပြောပေါ့နိအချိန်ကြာနေဖြစ်နိုင်ကြရတော့နည်းလာတယ်နော်ကြည့်ထားတော့ cholecystitis itis ဆိုတာရောင်းတာ chole ဆိုတာ bile 6ဆိုတာ 8အဲ့တော့ bile တွေထည့်ထားတဲ့8ဆိုတာဒါ gallbladder ကိုပြောတာပဲ gallbladder ကြီးရောင်းတာ inflammation ဆို gallbladder ဘာကြောင့်ရောင်းတာတော့ခုပဲပြောတယ် stone ကြောင့်နော် stone ကြောင့်ရောင်းအဲ့တော့တို့ဒီပုံလေးကိုကြည့်ပြီးတော့ဘာကိုပြောသွားမလို့ဆိုရင်ဒီဆယ်မတ်တမေးတဲ့ fate of gallstone fate ဆိုတာကတ်ချက်မှာပေါ့ gallstone ဒီဘာတွေဆက်ဖြစ်လဲ gallstone ဒီ gallbladder ထဲမှာကြောက်တုံးလေးတစ်တုံးကသူ့ရဲ့ကတ်ချက်မှာနောက်ဆက်တွဲအနေနဲ့ဘာတွေဆက်ဖြစ်မလဲ complication ဆိုနေဒါကိုပြောတာနော်အဲ့တော့တို့တွေကဒီ anatomy ကိုပိုင်ထားရှေ့မှာပြောပြီးသား liver နေထွက်လာမှာအတိအကျပြောပါဆိုရင် liver ကိုတိစောက်ထားတာ hepatic lobe မှာ clear central vein ဘေးကနေcentral vein နဲ့ဝင်နေတာ sinusoid ဟုတ်တယ်နော် sinusoid ကိုဘေးနားရမ်းနေတာ hepatocyte တွေအဲ့ဒီ hepatocyte တွေကမှ bile ကိုစပြီးတော့ထုတ်လိုက်တာနော် bile ကိုစပြီးတော့ထုတ်လိုက်တယ်အဲ့ဒီ bile တွေကစီးဆင်းသွားရင် space of this ကနေတစ်ဆင့် portal tract ထဲမှာရှိတဲ့ bile duct ကိုရောက်သွားတယ်အဲ့ဒီ portal tract မှာရှိတဲ့ bile duct တွေအားလုံးပေါင်းပြီးတော့မှ right and left hepatic duct သူတို့နှစ်ခုပေါင်းရင် common hepatic duct အဲ့တော့သူတို့ common hepatic duct ကဟောဒီ gallbladder လာတဲ့ cystic duct နဲ့ပေါင်းပြီးတော့မှ common bile duct ကမှ pancreatic duct နဲ့ပေါင်းပြီး second pass of duodenum မှာလာပြီးတော့ပွင့်တယ်အဲ့တော့တို့အခုပြဿနာဘာဖြစ်တာအောင်ဆိုရင်ဟောဒီ gallbladder ထဲမှာ stone တွေဖြစ်နေတာအဲ့တော့ဒီမှာဒီထဲမှာ stone တွေဖြစ်နော်ဒီမှာ stone တွေဖြစ်နေတာဆိုတော့အဲ့ဒီ stone ကဟောဒီတို့ gallbladder ရဲ့အစိတ်ပိုင်းတွေကိုနာမည်ပြောခဲ့ပြီးဒါဘာခေါ်တော့ neck လို့ခေါ်တယ်ဒီနေ့နော် neck အဲ့တော့ဒီ neck မှာများလာပြီးတော့ stone ကပိတ်ခဲ့ရင်အဲ့ဒါဒီ gallbladder မှာရှိတဲ့ stone ရဲ့ကတ်ချက်မှာဒါမှမဟုတ်နောက်ဆက်တွဲပြဿနာအဲ့ဒါပဲဘာလဲဆိုရင် neck မှာလာပြီး stone ကလာပိတ်တာသူကဟောဒီ body မှာ fan tap မှာ ACC နေ stone ကဘွားတစ်ချောင်းလုံးဒီခါလေးတိတော့မသိဘူးနော်ယောဂလက္ခဏာမပြီးပဲနေနေတာဒါပေမဲ့အဲ့ stone ဒီအခုတို့ပြခဲ့တဲ့ neck နေရာမှာလာပြီးတော့ပိတ်ရင်တော့သွားပြီအဲ့ဆိုရင်ငါကြီးကဲမုံနေစားမယ်ထမင်းနေစားမယ်အစီတွေစားမယ်စားရင်ဒီကောင်လေးကိုခြေဖို့အတွက် gallbladder ကြီးကလှုပ်လာမယ်stone ကဟောဒီ neck မှာပိတ်နေတာပိတ်နေရင်ဟောဒီထဲကအရည်တွေကဘိုင်းတွေကထွက်လို့မရဘူးဒါနော်ပြီးရင်ဟောဒီလို stone ရှိတယ်ဆိုရင် gallbladder မှာသူက mucosa marcellia serosa ရှိတယ်နော်စက် mucosa မရှိဘူးလို့တချို့ကပြောကြတာအဲ့တော့ဒီ gallbladder ရဲ့ mucosa က lining cell တွေက mucus တွေထွက်လာတယ်အခုလိုပိတ်နေ stone တွေနဲ့ပိတ်နေအဲ့တော့သူတို့တွေက mucus တွေထွက်ဘိုင်းတွေကလည်းအပြင်ထွက်လို့မရသူတို့က mucus တွေထပ်ထုတ်အဲ့တော့ကြာတော့ gallbladder ကြီးတင်းပြီးဖောင်းလာတာအဲ့ဒါကို mucosis လို့ခေါ်တယ်ဟုတ်တယ်မကြည့်ဒီစကားလုံး mucosis အဲ့တော့ဒီထွက်လာတဲ့အရည်တွေနော်အရည်တွေနဲ့ gallbladder ကြီးကဖောင်းနေတယ် mucus တွေအများကြီးပါတယ် mucosis နော်ပြီး hydrops ဆိုတာရေအိတ်လုံးကြီးဖြစ်လာအဲ့ဒါဘာကြောင့်လို့ဆိုရင်သူကဒီ bile ထဲမှာ enzymes တွေဒီ enzymes တွေလည်းပါတာပေါ့နော်ပြီးရင် carbonate တွေလို့ phosphate ဓာတ်တွေလည်းပါတာပေါ့အဲ့ဒီကောင်တွေကဒီ bile ထဲမှာရှိတဲ့ mucus တွေကိုတောက်ဆင်းလိုက်ရင် hydrops အရည်တွေဖြစ်သွားမယ်အဲ့ဒါကိုပြောတာအဲ့တော့ mucosa ဒီ gallbladder ထဲမှာအရည်တွေနဲ့တိတ်များလာရင်အရည်တွေကသူ့ကိုထုတ် mucus တွေထုတ်ပြီးနေတယ် lining mucosa ကိုပြန်ပြီးတော့ဖိတယ် mucosa ကိုဖိတယ် mucosa ကြီးပြားကတ်သွားမယ်ပြားကတ်သွားရင် mucosa ကြီးကမှထပ်ပြီးတော့အောက်ကိုဖိရင်အောက်မှာရှိတဲ့ blood flow ကိုသွားပြီးဖိတယ်အဲဆို gallbladder blood supply နည်းသွားတယ် impaired blood supply ရပါနော်အဲ့တော့ gallbladder ထဲမှာဘိုင်းတွေကြီးပဲအိုင်သွားရင် bile stasis အဲ့ဒီလိုမျိုးပြဿနာတက်ရင်ဘာဖြစ်တတ်တော့ဘာဖြစ်တတ်လို့ဆို infection တွေဝင်တတ်တယ်တလား stone ရှိရင်လေ infection ကဝင်ဝင်လာအောက်ကနေပြီးတော့များသောဖြစ်လာစကားပါဆိုဒီလိုဒီနားနေအပုံတက်လာပြီးအဲ့ stone နဲ့ဝင်တာအဲ့ကြောင့်ဘယ်လိုတော့ infection တွေဝင်တတ်တယ်လို့ပြောတာနော် infection ဝင်ပြီဆိုရင်တော့ inflammation itis inflammation ဖြစ်တတ်တယ် cholecystitis နော် chole ဆိုတာ bile 6ဆိုတာ
8 bái đi theo đại 8 ဆိုတာ gallbladder အဲ့တော့ gallbladder ကြီးစပြီးရောင်တတ်တယ်အဲ့တော့ခုမှစဖြစ်တဲ့ acute နော်နာတာရှည်သွားပြီဆိုရင်တော့ chronic အဲ့တော့ acute ဆိုရင်ဘာဖြစ်တတ်တော့ acute ဆိုရင်ရုတ်တရက်အခုမှစဖြစ်တဲ့ပေါက်သွားတယ် gallbladder ပေါက်သွားရင် perforation အဲ့တော့ဒုတိယပုံမှာပြထားတော့က liver ရဲ့ gallbladder ရဲ့ pancreas ရဲ့အဲ့လိုလေတဲ့ဝဲနေတာပေါ့နော်အမှန်တော့တကယ်ဘိုက်ထဲမှာကျတော့ဥတွေနဲ့သူကလုံးထွေးနေတာလုံးထွေးနေတာဆိုတော့ gallbladder ကြီးလည်းပေါက်ရောဘေးနားမှာရှိတဲ့ဥတွေကိုပါဒီဘိုက်တွေကသွားပြီးတော့ဆင်တာပေါ့ဆင်တော့ဒီဥတွေရောဥကိုပတ်ထားတဲ့ပိတ်တိုနီယန်တွေရောထပြီးရောင်တတ်တယ်နော်အဲ့တော့ peritonitis ရတယ်တော့နော် peritonian ရောင်တတ်တယ်နာတာရှည်သွားရင်ဘာဖြစ်တတ်တော့အဲ့တော့ gallbladder ကြီးကရောင်ကိုင်း inflammation ဖြစ်နေတာနာတာရှည်သွားရင်အဲ့တော့ဒုတိယ chronic ဆိုရင် micro အများအားဒုစာတဲ့5ချက်ပြောတယ်ပေါ့နော် chronic ဖြစ်သွားပြီဟေ့ဆိုရင် microscope အောက်ကြည့်ရင် cell တွေက acute လို့ neutrophil မဟုတ်တော့ lymphocyte macrophage plasma cell ပြီးရင်နောက်ထပ်ဘာပြဿနာတက်တော့ဆိုရင် fibrosis fiber တွေဝင်လာတယ်သူက inflammation ကြာသွားပြီ chronic ဖြစ်ပြီဆိုရင်ဘေးနားမှာရှိတဲ့ connective tissue တွေက fibroblast ပြောင်းသွားတတ်တယ်ပြောင်းပြီး fiber တွေထုတ်ပြီး fibrosis ဝင်တတ်တယ်ပြီးရင် calcification calcium တွေအနေကျတတ်တယ်အဲ့တော့ fibers တွေဝင်သွားရင်စောနာရောင်ကိုင်းနေတဲ့ gallbladder fiber တွေကဆွဲလိုက်တော့ကျုံသွားတယ်အဲ့တော့ gallbladder ကြီးပေးသွားတာအဲ့တော့ gallbladder ကြီးပြန်ပေးသွားပြီဆိုရင်ကြောက်ရတယ်အဲ့ဒါ chronic ဝင်သွားပြီးတော့ fibers တွေဝင်မယ် calcium တွေအနေကျတယ်အဲ့တော့ fibers တွေဆိုတာမျက်စိနဲ့ဒီတိုင်းကြည့်ရင်အဖြူရောင် calcium တွေကလည်းမျက်စိနဲ့ဒီတိုင်းကြည့်ရင်အဖြူရောင်အဲ့တော့ calcium တွေဝင်ပြီးဟေ့ဆိုရင်ငါကြီးရဲ့ gallbladder ဂျွတ်ဆက်ဖြစ်သွားတာကြောက်လို့ဂျွတ်ဆက်ဖြစ်သွားတာအဲ့လိုမျိုးဖြစ်ရရင်ကြောက်ရတယ်အဲ့ဒီ gallbladder chronic cholecystitis ကကင်ဆာပြောင်းတတ်တယ်အဲ့ဒီ cells တွေကဂျင်းတွေပြတ်ပြီးတော့ကင်ဆာပြောင်းတတ်တယ်အဲ့ကြောင့်မလို့ chronic ဒီ fibrosis ဝင်ပြီးတော့သေးသွားပြီးတော့ silent ငြိမ်သွားတတ်တယ်ဒါပေမဲ့ကြောက်ရတယ်ကင်ဆာဖြစ်တတ်တယ်ဟုတ်နော်အဲ့တော့မျက်စိနဲ့ငါကြီးကြည့်ရင်ဒီ chronic ဝင်သွားတဲ့ gallbladder ဖြူဖြူဖွေးဖွေးလေးအဲ့ကြောင့်မလို့ porcelain PLCLI porcelain ဆိုတာကျူရောင်လေးဘာကြောင့်ဖြစ်တာလဲဆို fibers တွေနဲ့ calcium တွေဝင်သွားပြီးတော့အဲ့တော့ဒီကျူပုံစံလေးဆိုပြီးကြာဆန်တဲ့ထဲမနေနဲ့အဲ့ဒီကောင်ကင်ဆာပြောင်းတတ်တယ်ပြထားတော့အဲ့တော့ infection တွေဝင်မယ်ဘယ်ကနေဝင်မလို့အောက်ကနေပြီးအပေါ်တက်သွားတာအားကြောင့်မလို့အပေါ်တက်တယ်အဆန်းတွေစကားပါဆော့ဒီယိုဒီနန်တွေအပေါ်တက်သွားတာနော်အပေါ်တက်သွားရင်သူသွားနေရလမ်းတစ်လျှောက် inflammation ဖြစ်သွားမယ်ခိုလန်ဆိုတာ bile duct တွေပြောတာဆိုကြပါစို့ဒီမှာဆိုစကားပါဆော့ဒီယိုတွေက common bile duct အပေါ်တက်ရင် common hepatic duct အပေါ်တက် right and left hepatic duct စသဖြင့်ပေါ့အဲ့တော့ duct တွေရောင်တာကိုခိုလန်လို့ခေါ်တယ်နော်ခိုလန်အဲ့တော့ရောင်တယ်ဆို itis cholangitis နော်နောက်တစ်ခု cholangiolitis ကဘာဖြစ်တာလဲဆိုတော့ပြောချင်တာကတော့ဒီကဟောဒီမှာဒီအစိမ်းရောင် gallbladder ကြီးရောင်မယ် cholecystitis ဟောဒီ duct တွေရောင်မယ် cholangitis နှစ်ခုသလုံးပေါင်းလိုက်ရင် cholangiolitis အဲ့ဒီကနေမှဆက်သွားရင် liver ထဲကိုရောက်သွားမယ် infection က liver ထဲထိရောင်ပြီးဟိဆိုရင်တော့ cholangilohepatitis အဲ့တော့ liver ထဲမှာရောင်ကိုင်းပြီးတော့ liver cell တွေပျက်စီးပြီးတော့ neutrophil တွေတေပြီးဖြစ်ကုန်ရင်တော့ liver abscess အဲ့တော့တို့ဒီ liver မှာဒူလက်ဆောနာပြောခဲ့ပါတယ်เนาะ liver ကိုတိဆောက်ထားတာ hepatic lobule ခလေယာ central vein သူ့ထဲကိုဝင်နေတာ sinusoid ကိုဘေးကနိုင်လောက်ထားတာ hepatocyte အဲ့တော့ hepatocyte တွေကနေ bile တွေထုတ်လိုက်တယ် bile တွေက space of tissue ထဲကိုမျောသွားတယ်ဝင်သွားတယ်လို့ပြောတယ်နော်အဲ့တော့အဲ့ space of tissue ထဲမှာကျဲပုံသဏ္ဍာန် cell လေးတစ်ကောင်တည်တယ်အဲ့ cell ရဲ့နာမည်ကကျဲပုံသဏ္ဍာန်ဆိုမှတော့ stellate cell ညာနော် stellate cell E2 cell လို့လည်းခေါ်တယ် IT ကို E2 cell အဲ့တော့ပြောချင်တာ liver ကိုအခု infection ကြောင့်မလို့ inflammation ဖြစ်ပြီဆိုရင် cytokine တွေထွက်တတ်တယ်အဲ့ဒီ cytokine တွေကအခုတို့ပြောတဲ့ E2 ခေါ် stellate ခေါ်အဲ့ဒီ cell တွေကိုတွားပြီးတော့ဆွတတ်တယ်ဆွလိုက်ရင်အဲ့ cell တွေက fiber တွေထုတ်ပြီးတော့ liver ကို fibrosis ဝင်တာအဲ့တော့ liver မှာ fiber တွေဝင်လာပြီဆိုတော့ bile duct တွေ liver ထဲမှာလည်း bile duct အသေးလေးရှိတယ်နော်အဲ့တော့ liver ရဲ့ bile duct တွေကိုညှစ်ရင် biliary cirrhosis အဲ့တော့ bile duct တွေ infection ဝင်ရနေပြီးတော့ liver fibers တွေဝင်လာတာမလို့ biliary cirrhosis လို့ခေါ်တယ်ရနော်အဲ့ဆိုရင်ဒါတွေကဘာတွေတော့ဆိုရင်ဒီ gallstone ရှိတဲ့အတွက်နောက်ဆက်တွဲပြဿနာတွေ fate ကကြမာလို့ပဲပြော complication နောက်ဆက်တွဲပြဿနာလို့ပဲပြောနော်နောက်တစ်ခုတကယ်လို့လည်းခမရရဲ့ stone ကအကြီးဆိုရင်နော်အကြီးဆိုရင်ဘာဖြစ်မလဲလဲ larger stone တွေဆိုရင် fistula ဆိုတာလမ်းကြောင်းပေါက်သွားတယ်အဲ့တော့တို့ဒီမှာ
ပုံပြတော့ဒါ liver တို့ gallbladder တို့ pancreas တို့ intestine တို့ဟာလေထဲဝဲနေတာအမှန်ဘိုက်ထဲမှာအကုန်လုံးကပြည့်ကျက်နေရောတကယ်လို့ငါညီရဲ့ stone ကအကြီးပဲဆိုရင်တားနေကို gallbladder ရဲ့နံရံကိုပုတ်ပြီးတော့ပေါက်သွားတယ်ပေါက်ပြီးသူနဲ့ရှေ့မှာထိစပ်နေတဲ့ intestine ကိုတွားပြီးတော့ဖိတတ်တယ်ဖိပြီးတော့ intestine ရဲ့နံရံကိုပေါက်ပြီးတော့ intestine နဲ့ဝင်သွားတယ်အဲ့တော့ပြောချင်တာ gallbladder နဲ့ intestine နဲ့ fistula ဖြစ်သွားတယ်ကြမ်းနော်နောက်တစ်ခု intersection ကကြတော့ဒီဥထပ်သွားတာနော်ဘယ်လိုဖြစ်တုံးဆိုတော့ဟောဒီမှာကြည့်ဒီဘက်ကဥမာကြီးကိုလုံးနော်ဒီဘက်ကကိုလုံးဟောဒီဘက်က small intestine မှာတို့ duodenum ပြီးရင် jejunum ပြီးရင် ileum ပြီးရင်ဟောဒီဘက်က large intestine နော် large intestine ဒီနားမှာတို့ attack grade appendix လေးရှိနော်အခုကပြဿနာဘယ်လိုဖြစ်တာအောင်ဆိုတော့ stone က gallbladder နဲ့တစ်ဆင့် gallbladder နဲ့ဥနဲ့ထိနေတော့ fistula လမ်းကြောင်းအသစ်ပေါက်ပြီးတော့ intestine နဲ့ကို stone ကဝင်သွားပြီးရင်ဘယ်နေရာမှာပိတ်တတ်တယ်ဆိုတော့ small intestine ileum နဲ့ large intestine cecum စုံတဲ့ဟောဒီနေရာ ileocecum valve မှာလာပြီးတော့စုံတတ်တယ်လာပြီးတော့ဒီ stone ကပိတ်တတ်တယ်ပိတ်ရင် stone ကပိတ်နေတာဖြစ်ခြင်းကြောင့်ငါညီကဟောဒီဘက်က small intestine ကတားနဲ့ညှက်တာ peristalsis နဲ့တားညှက်တာဘာလို့ညှက်တာလဲဆိုတော့ stone ကိုဟိုဘက်ကိုသူကလွတ်ထွက်သွားညှက်တာဒါပေမဲ့လည်းတားနဲ့ peristalsis တွေများလွှားကြည့်တော့လေငါညီရဲ့ small intestine ကဟိုဘက် large intestine နဲ့ကိုကျုံးဝင်သွားတာတွေ့လား large intestine နဲ့ကိုကျုံးဝင်သွားတာအဲ့လိုကျုံးဝင်သွားတာကို intersusception လို့ခေါ်တယ်နော်ကျုံးဝင်သွားတဲ့အပိုင်းကို intersusceptum လို့ခေါ်တယ်ဒါဥတွေကျုံးဝင်တတ်တယ်ဆိုတာကိုပြတာနောက်တစ်ခုကတော့ appendix ရောင်းတယ်ဘာဖြစ်လို့တော့တို့ anatomy ရဟောဒီ small intestine နဲ့ large intestine ဒီနေရာလေးမှာ appendix ရှိတယ်အဲ့တော့ဒီမှာသုံးလာပိတ်ရင် appendix ရောင်တတ်တယ်အဲ့ဆိုရင် appendicitis အဲ့တော့တို့ဒီမှာကြည့်အောင်အဲ့တော့ large stone ကြောင့်လေသူကပြောတဲ့အခါမှာတကယ်လို့တဲ့ large stone pass through the GI tract and impact ileocecal valves ဒါတို့ခုရှင်းတဲ့ဟာအဲ့ဆိုရင်ဥပိတ်သွားတတ်တယ်ပြီးရင်ဥတွေကျုံးဝင်တတ်တယ်ဥမှာသွားပြီးတော့ပိတ်ရင်တအားနဲ့နာတယ်ဘိုက်တွေနာတယ်အဲ့လိုတားနဲ့ဘိုက်တွေနာတာကို gallstone ileus လို့ခေါ်တယ်ဒါမှမဟုတ်ရင်လည်း Bovares syndrome လို့လည်းခေါ်တယ် Bovares syndrome acute appendicitis ဒါတို့ပြောပြီးသားနောက်တစ်ခု gallstone တည်တဲ့ ampullus of vita မှာလည်းလာပြီးတော့ပိတ်တတ်တယ်အဲ့ဒါတော့တို့အတီတို့ဒီ anatomy ကိုသိရမယ်ဒီမှာ stone က gallbladder ထဲမှာရှိမယ်အဲ့ဒီကနေ cystic တဲ့ common bile duct ဆိုပြီးတော့ pancreatic duct ampullus of vita မှာလာပြီးတော့ပိတ်တတ်တယ်ပိတ်ရင်ဟောဒီ pancreas က juice တွေက duodenum နဲ့ကိုမစီးနိုင်ဘူးမစီးနိုင်ရင် pancreas ရောင်လိမ့်အားကြောင့်မလို့ hemorrhages and chronic pancreatitis အဲ့တော့တို့ခုဒီ lithiasis ကတော့ဒီမှာပြီးသွားပြီပေါ့ okay thank you